then the and then the we are God treasure number one. ကျွန်တော်ရဲ့ပြောပြချင်းရဲ့ပြောထားတာဒီเนาะနားထောင်ရအောင်လည်းပြန်ပြန်ကိုတို့ကျင့်ကြပါတယ်ဆိုကလေးတွေအလုံးသွားတဲ့အစီအပြေကမေဖီဒီမှာမေဖီတွေကိုညီပေးတာရောအရင်ကျေးဇူးတင်ပါတယ်လို့အောင်မြင်သွားတယ်เนาะပြီးတော့ကလေးတွေတက်ဖို့ရောရှိတယ်အလုံးခက်သွားတဲ့လူတွေအလုံးပေါ့เนาะတက်ဖို့ရိုက်ထားတာရှိတယ်နောက်မှာကြီးကြီးတဲ့လူတွေလာပြီးအရှိမကြီးမှာထားရမယ်လို့လာကြည့်လို့ရပါတယ်ကလေးတွေလိုက